Konnichiwa. Practice grammar and vocabulary practice test 4ကိုသွားဆက်သွားမယ် test 4ကိုသွားမယ်ဆိုတော့カタカナなんかこれပေးထားပြီးတော့リを書いてくださいဆိုတော့カタカナရဲ့リを書いてください書きますってファームくださいパンの書いてくださいရေးပါတယ်カタカナရဲ့リをရေးပါဆိုတော့ not ထည့်ရမယ်カタカナのリを書いてくださいね何々英語の雑誌を買いました英語の雑誌そらイングリッシュマガジンを買いましたဝယ်ခဲ့တယ်ဆိုတော့အောက်မှာ難しいဆိုတော့ adjective ကိုပေးထားတယ်ဆိုတော့ adjective about noun ဆိုလို့မှလိုက်ရမယ် e adjective ဆိုရင်လည်း e adjective about noun not adjective ဆိုရင်လည်း not adjective about noun ဟိုအေကော not ဇာရှိဆိုတာ noun ဖြစ်တဲ့အတွက်ကြောင့်မို့အရှိမe adjective တက်ပဲလိုက်ရမယ်ဆိုတော့難しい英語の雑誌を書きました難しい書けと書ってအင်္ဂလိပ်စာမဂ္ဂဇင်းကိုဝယ်ခဲ့တယ်အာရီဝယာမဆိုတာတောင်ဒက်စနေတဲ့အောက်မှာခိရိနာဆိုတော့ not adjective ပေးထားတယ်အစောနာပြောခဲ့သလိုပဲ not adjective ဆိုရင်လည်း not adjective နဲ့ noun နဲ့တွဲပြီးလိုက်ရုံပဲဆိုတော့ခိရိနာယာမဒက်စနေနောက်တစ်ခုအနုမီဆေအိုချာကိုနော်မီမရှော့အဲ့ဒီမီဆေအဲ့ဆိုင်မှာတဲ့အိုချာကိုတောက်ကြစုဆိုတော့ကြတော့နောက်မှတောက်တယ်ဆိုတော့ bath ကဘာလဲ active လှုပ်ရှားမှုပါတော့ bath ဖြစ်တဲ့အတွက်ကြောင့်မို့အရှိမနေရာနောက်မှာဒဲလိုက်ပေးရမယ်အနုမီဆေတဲ့အိုချာကိုနော်မီမရှော့နောက်တစ်ခုခီနိုဝမနေ့ကတော့ငါဒုက္ခကဒေခခဲ့မစတာကထွက်ခဲ့တာတနေရာထွက်ခဲ့တာလားလို့မေးချင်တဲ့အတွက်ကြောင့်မို့လို့ဒုက္ခကတနေဒုက္ခဆိုတာကဘယ်နေရာဒုက္ခကဆိုကပေါင်းလိုက်ရင်တနေရာဖြစ်သွားတယ်နော်ဒုက္ခကတနေရာကိုဆိုတော့တနေရာတို့ဆိုတော့လိုက်မယ်ဒုက္ခကတနေရာတို့ဒေခခဲ့မစတာကတွားခဲ့တာလားချူကခုနဟွန်ချူကခုတရုတ်စာအိုချူကခုနဟွန်တရုတ်စာအိုကိုတဲ့မီဆဲဆိုတာဆိုင်ကိုရှိရီမဆန်ကာမသိဘူးလားတဲ့အောက်မှာဥရီမတ်ဆိုတော့ buff ပေးထားတယ်ရောင်းနေတော့ဆိုင်ရောင်းနေတော့ဆိုင်တရုတ်စာကိုရောင်းတဲ့ဆိုင်မသိဘူးလားဆိုတော့ကြတော့ဒီဦးလားဆိုတော့ကြတော့မီဆဲအရှိမ adjective ပုံစံဆောင်တော့ buff ကဘာလဲ dictionary နဲ့စုံတဲ့ found ဆိုရင် adjective ဆန်တော့နဲ့စုံတယ်ပေါ့နော် buff တွေကတော့ဆိုတော့အသေးပဲပေါက်သွားရတဲ့ကြောင့်မို့ဒီမှာဘာရှိလဲဆိုရင်အမဥတေဣရုဆိုတော့ရောင်းနေတော့ဆိုတော့ buff ရှိပါတယ်အဲ့ဒါကြတော့ဥတေဣရုမီဆေရောင်းနေတော့ဆိုင်ဥတေရုမီဆေကိုရှရီမဆန်က日本中国本を売っている店を知りませんかတရုတ်စာကိုရောင်းတဲ့ဆိုင်ကိုမသိဘူးလား売っているいつの下に猫いつの下にဘာလဲいつထန်ကုန်ရဲ့အောက်မှာ猫ကြောင်ကရှိတယ်ဆိုတော့猫があります猫がありますလားいますလားဆိုတော့いますတော့ရမယ်နော်တက်ရှိမို့လို့掃除をしたから掃除ဆိုတာတန်ရှင်းကိုရှိမတ်လုပ်ဒီတာခါရဆိုတော့လှုပ်ထားတဲ့အတွက်ကြောင့်လှုပ်ထားတော့ကြောင့်掃除をしたから掃除လှုပ်ထားတဲ့အတွက်ကြောင့်မလို့ဟဲအခန်းကတုတ်တဲမှုအရန်မဲ့နာရီမစတာဖြစ်လာတဲ့အောက်မှာခီရိနာအဂျီပေးထားတဲ့ခီရိလာတယ်လို့ပြောချင်တယ်ဆိုရင်နာadjective တွေကိုဖြစ်လာတယ်လို့ပြောချင်တယ်နာရီမတ်နဲ့တွဲပြီးဆိုရင်နိနာရီမတ်နဲ့တွဲပါတယ်adjective တွေကိုနာရီမတ်ပုံစံဖြစ်ချင်တယ်ဆိုရင်ခုနာရီမတ်နဲ့ပေါင်းပါတယ်
ဆိုတော့ကိုကခိရေနာ adjective အတွက်ကြောင့်မလို့နီနဲ့ဖြစ်မယ်ခိရေနီနာရီမစတာhair ကとっても綺麗になりました綺麗になりました山田さんは山田さん歌上手ですရဲ့အရှိမပါလိုက်မလဲကားလိုက်မယ်စာတော်တယ်တချင်းဆိုတာတော်တယ်ဆိုရင်歌が上手ですအင်္ဂလိပ်စာတော်တယ်ဆိုရင်英語が上手ですဂျပန်စာတော်တယ်ဆိုရင်日本語が上手ですအဲဆိုရင်が上手です時間が少ししかဆိုတာနောက်မှာအငင်းလိုက်ရမယ်時間အချိန်က少しနည်းနည်းပဲရှိရပါတော့အချိန်နည်းနည်းရှိကနည်းနည်းကလွဲပြီးရှိကဆိုလွဲ၍နည်းနည်းချိန်ကနည်းနည်းကလွဲပြီးမရှိဘူးဆိုတော့အချိန်မရှိဘူးပေါ့နော်လွဲ၍မရှိဘူးဆိုတော့ကြတော့အာရီမာဆန်ရှိကအာရီမာဆန်လွဲ၍မရှိဘူး少ししかありませんနည်းနည်းရှိကမရှိဘူးနည်းနည်းကလွဲ၍မရှိဘူးဆိုတော့時間が少ししかありません話がありますからတဲ့ခါရဆိုတော့ကြောင့်話စကားပြောဖို့話က今ခုဒီနေရာမှာ話ကနောင်စကားပြောဖို့ありますからစကားပြောဖို့ရှိလို့တဲ့まだစကားပြောဖို့ရှိတဲ့အတွက်ကြောင့်မို့လို့まだဆိုတော့ဒေးနဲ့ဆိုတော့နောက်ကဒေးနဲ့ပေါင်းမှာတော့နောက်ကအငင်းပေါ့နော်မလုတ်သေးနဲ့မသွားသေးနဲ့မစားသေးနဲ့အဲ့လိုဆိုအငင်းလိုက်ရမယ်ခုဒါဆိုင်မလုတ်ပါနဲ့မသွားပါနဲ့မစားပါနဲ့အောက်မှာခိုင်ရီမတ်ဆိုတော့ buff ပေးထားတဲ့အတွက်ကြောင့်မို့လို့မပြန်ပါနဲ့ဆိုတော့9တဲ့ခုဒါဆိုင်နဲ့ပေါင်းရမယ်အဲ့ဒါဆိုတော့ခိုင်ရီမတ်ရဲ့9ဖောင်ကခိုင်အဲရာ9တဲ့ခုဒါဆိုင်အဲ့9ဖောင်ပြောင်းနေတွေရှိပါတယ်เนาะအရှိမဗီဒီယိုတွေမှာရှားကြည့်ပါခိုင်ရာ9တဲ့ခုဒါဆိုင်မပြန်ပါသေးနဲ့အော်話がありますからခါပြောဖို့ရှိလို့またခိုင်ရာ9တဲ့ခုဒါဆိုင်မပြန်ပါနဲ့အောင်ခိုတဲ့ဒီမှာတဲ့ဒီမှာအတွဲစကလုံးမှတ်ထားနော်အတွဲလိုက်လေးတွေမှတ်ထားနော်ဆိုတဲ့ဟာလာပြီဝါတာရီမရှော့မီချီကိုဝါတာရီမရှော့အိုဝါတာရီမရှော့လမ်းဖြတ်ကူကြစို့ခိုတဲ့ဒီမှာမီချီကိုဝါတာရီမရှော့လမ်းဖြတ်ကူကြစို့ခိုတို့မနောတူခီတဲ့ကလေးတော်ကရောခုကောင်းဥမိဆိုတာပင်လေအီမိုတိုဟိုအိုယောဂီမစတာဆိုရေကူးခဲ့ကောင်းပင်လဲသွားပြီးရေကူးခဲ့တယ်ဆိုတော့ကြတော့ဥမီဆိုနေရအနောက်မှာအိုယောဂီမဆိုကူခတ်တီရဲ့ verb က active ဖြစ်တဲ့အတွက်ကြောင့်မို့လို့အရှိမဒဲပေါင်းမယ်ဥမီတဲ့ယောခုဥမီတဲ့အီမိုတိုတို့အိုယောဂီမစတာညီမလေးနဲ့ရေကူးခဲ့တယ်ကချန်နိုင်နဲ့ဒဲပါမယ်နော်နောက်တစ်ခုက hair ကအခန်းကနာရီမစတာအောက်မှာပါလဲဆိုအာကာရူအီဆိုတော့လင်းလက်တော့အီရဲ့ဂျေကိုပေးထားတယ်အီရဲ့ဂျေကိုနာရီမတ်နဲ့တွဲပြီးဆိုရင်ခုနာရီမတ်ဖြစ်သွားမယ်เนาะအီကိုဖြုတ်ခုပေါင်းဆိုတော့အာကာရူခုနာရီမတ်တာအာကာရူခုနာရီမတ်တာ私の家はကျွန်တော်ရဲ့အိမ်ကတဲ့အာကာရီလင်းနေတဲ့အာတရာရှိဆိုတော့ခန်းကြီးပေးထားတယ်အာတရာရှိတစ်တော့ဆို adjective ခန်းကြီးမဟုတ်ပါဘူး adjective ပေါ့နော် adjective adjective ကိုပေးထားတယ်verb အတွဲစကားစက်တွေလုပ်တဲ့အခါမှာတဲ့ဒဲတို့နဲ့ adjective တွေဆိုရင်တဲ့တွေဒဲတွေနဲ့ပေါင်းရမယ်ဆိုတော့ကိုကadjective ဆိုတော့တဲ့နဲ့ပေါင်းမယ်ဆိုတော့ကြတော့တစ်ပြီးတော့လင်းအကာရီဆိုလင်းရတယ်ပေါ့နော်လင်းနေတယ်ပေါ့အဲ့လိုမျိုးဆိုတော့အတရာရှိအီဆိုတော့အီကိုဖြုတ်တဲ့ပေါင်းတော့ကြတော့အတရာရှိခုတဲ့ဖြစ်သွားမယ်နော်အီရဲ့ဂျေရဲ့တဲ့ဖောင်ပြောင်းလေးလည်းတင်ထားတယ်နော်အတရာရှိခုတဲ့အကာရီ私の家は新しくてってပြီးတော့လင်းနေတယ်အကာရီ新しくてနောက်တစ်ခု弟は去年弟はညီလေးရတယ်去年ခါမနှစ်ကနေပြီးတော့အမေရိက行きます行っていますသွားနေတယ်အမေရိကမှာရှိနေတယ်အမေရိကမှာမနှစ်ကလေးအမေရိကမှာရှိနေတာ日本にမရှိဘူးဆိုတော့日本にမရှိဘူးဆိုတော့今さん
Morisanwa Jozu so donna edit udaimas the chin so Jozu so gong so nine Jozu so la papa so nine gong so nine then in that happen go gong so Jozu so and na edit do at best so clear udit na swap on then gong mono ဘာလဲတက်တက်လက်လက်အဲ့လိုမျိုး advert ပုံစံပြောင်းခြင်းနဲ့ဆိုရင် not adjective ဆိုရင် need ပေါင်းပေးရမယ် e adjective ဆိုရင်တော့ခုပေါင်းပေးရမယ်အဲဆိုရင် not adjective ဆိုတော့ဒီမှာ need ပေါင်းပေးရမယ်ကြောစု need တခြင်းကိုကောင်းကြောစု need ဆိုတော့ကောင်းပေါ့နော်တခြင်းကိုတော့လူပြောမလဲကောင်းမွန်စွာလို့မျိုးပေါ့ကောင်းမွန်စွာဆိုတခြင်းဆိုရဲဆိုတော့ကြောစု need ဖြစ်ပါတယ်ဒါယိုကိုဟာမာမှာတဲ့ယိုကိုဟာမာအထီကိုဒန်းရှာဣခိမရှော့သွားကြဆိုတော့အသုံးချခံပစ္စည်းရဲ့နာမှာဒဲလိုက်တယ်ဆိုတော့ဒန်းရှာဖြင့်သွားသည်ဆိုတော့ဒန်းရှာတဲ့အဲ့ဒါလေးလက်သင်ခဲ့ပြီးပါပြီဒန်းရှာတဲ့ဣခိမရှော့私にはကျွန်တော်မှာတော့တဲ့私にはကျွန်တော်မှာတော့兄弟が2人います2ယောက်ရှိတယ်တဲ့私にはကျွန်တော်မှာတော့兄弟မောင်နှမသားချင်း2人いますရှိတယ်တဲ့兄と姉ですပေါ့နော်ကိုနဲ့အမဆိုတော့နဲ့ဆိုတော့တို့姉ဟို兄と姉ですပါတီမှာတဲ့နီဂီယာကနာဆိုတော့နိုင်ချစ်တင်နဲ့နောက်တစ်ခါတနော့ခါတာပြောခဲ့တဲ့စကားဆက်ဘာနဲ့ဆက်ပြရမှာလဲဆိုရင်ဒဲနဲ့ဆက်ပြရမယ်တဲ့ဒဲနဲ့ဆက်ပြရမယ်စကားဆက်အဲ့ adjective တွေဆိုရင်လေ adjective ဆိုရင်တဲ့နဲ့ဆက်ပြရမယ်နော်နာ adjective ဆိုရင်တော့ဒဲနဲ့ဆက်ပြရမယ်ဆိုတော့ကိုကခိနီဂီယာကနာဆိုတော့ဒဲနဲ့နာကိုဖြုတ်တဲ့ပါနီဂီယာကတဲ့楽しかったဖြစ်ပါတယ်ဆွမ်းနာကဒီဟာလေးကမှားသွားတယ်ဆိုတာလေဟိုဟာထည့်လို့ပြောခဲ့တဲ့ဟာလေးနော်じゃあthat's for 終わりました